မင်္ဂလာပါပြန်လည်ကြိုဆိုပါရစေဆိုတော့ဒီဗီဒီယိုက LCD display အကြောင်းပါဆိုတော့ LCD ကိုကျွန်တော်တို့ဘယ်လိုအသုံးပြုလဲဆိုတာကိုတစ်ချက်ကြည့်အောင်ဆိုတော့ဒီ LCD မှာအရေးကြီးတာကတော့ဒီပင်တွေကိုမှန်ကန်အောင်တက်ဖို့ပါပဲကျန်တဲ့အပိုင်းကတော့လွယ်ပါတယ်ဆိုတော့ပင်တွေကိုဒီပုံစံအတိုင်းပဲတက်မယ်ဆိုတော့ပင်ရဲ့ diagram တွေကိုဒီဘယ်လိုတက်ဆင်ရလဲဆိုတာကို Google မှာအလွယ်တကူရှာပြီးတော့ကြည့်လို့ရတယ်ဆိုတော့သူတို့ရဲ့ပင်တွေကိုဆိုတော့ဒီမှာ ground ပါမယ် VCC ပါမယ်ဆိုတော့ဒီက VCO ဆိုတဲ့ဟာပါမယ် register slab ပါမယ် rewrite ပါမယ်ကျွန်တော် enable ပင်ပါမယ်ဆိုတော့ဒီကောင်တွေက data ပင်တွေဖြစ်တယ်ဆိုတော့ဒီ LCD မှာကတ်တုတ်နဲ့အနှုတ်ဆိုပြီးတော့ပါမယ်အနှုတ်ကအပေါင်းကတ်တုတ်ကအနှုတ်ဆိုတော့ဒီကတ်တုတ်ကိုကျွန်တော်တို့ဒီ 220 ohm resistor တစ်လုံးခံထားတယ်ဆိုတော့ဒီမှာ potentiometer တစ်လုံးလေးရှိတယ်ဒါကဘာအတွက်လဲဆိုတော့ကျွန်တော်တို့ကဒီသူ့ရဲ့အလင်းအမှောင်ကိုထိန်းဖို့အတွက်ဖြစ်တယ်ဆိုတော့ကျွန်တော်တို့တစ်ချက်လောက်ဒီ program လေးကို run ကြည့်အောင်ဆိုတော့ hello world ဆိုပြီးတော့အောက်မှာကောက်တာလေးတစ်ခုရှိနေမယ်ဆိုတော့ကျွန်တော်တို့ကောက်ကိုတစ်ချက်ကြည့်မယ်ပထမဆုံးတွေ့ရတာကဒီ hatch include liquid crystal .h ဆိုပြီးတော့တွေ့တယ်ဆိုတော့ဒီဟာက liquid crystal ဒီ LCD ဆိုတာကelectronic device တစ်ခုဖြစ်တယ်ဆိုတော့သူ့ရဲ့အကြောင်းကိုဒီ Arduino နဲ့ချိတ်ဆက်အသုံးပြုရှင်တဲ့အခါမှာဒီအကြောင်းကို Arduino ကသိဖို့လိုအပ်တယ်ဆိုတဲ့အတွက်သူ့မှာအသုံးပြုလို့ရတဲ့ function ကိုဒီ Arduino စီကိုတင်ပေးလိုက်တယ်ဆိုတဲ့သဘောပါဆိုတော့ကျွန်တော်တို့ဒီစာပေါ်မှာတွေ့ခဲ့တဲ့အတိုင်းပဲဒီ LCD ကိုရောပဲဒီ name လေးတစ်ခုပေးရမယ်ဆိုတော့ name ကကျွန်တော်တို့ LCD ဆိုပြီးတော့အသေးနဲ့ရေးထားတယ်ဆိုတော့ liquid crystal ဆိုတော့ဒီဟာက liquid crystal ဒီတိုင်းပဲရေးရမယ်N ကအကြီး C ကအကြီးပြီးရင် LCD ဆိုတာ name ဆိုတော့နောက်က number တွေကဒီဟာတွေက pin number တွေဖြစ်တယ်ဆိုတော့12 17 5 4 3 2ဆိုပြီးတော့ရှိတယ်ဆိုတော့12 ကိုကျွန်တော်တို့ဒီမှာဒီ Arduino နဲ့ချိတ်ဆက်ထားတဲ့ pin တွေကိုတစ်ချက်ကြည့်မယ်ဆိုတော့12ဆိုတော့ဒီမှာဒီ register slab ဆိုပြီးတော့ပါမယ်ပြီးရင်နောက်တစ်ခု17က enable pin ဖြစ်တယ်ဆိုတော့နောက်တစ်ခုကကြာရင် data pin တွေဖြစ်တဲ့ဒီ DB7 ကနေပြီးတော့ DB4 အထိဖြစ်တယ်ဆိုတော့ကျွန်တော်တို့ကဒီ pin number တွေရေးတဲ့အခါမှာကျွန်တော်တို့ကြိုက်တယ်လို့ရေးလို့မရဘူးဘာလို့လဲဆိုတော့ဒီ register slab pin ကနေပြီးတော့ဒီ left to right ကိုရေးရမယ်ဆိုတော့ register slab pin ကို12ပြီးရင်ဒီကောင်ကို17ကိုဒီလိုအစင်လိုက်မဟုတ်ရင်ကိုကြိုက်တယ်လို့ရေးpin တွေမှာထိုးလို့ရတယ်ဒါပေမဲ့ဒီ register slab pin enable pin ပြီးရင် data D4 ကနေဒီ7 pin တွေကိုကျွန်တော်တို့အစင်လိုက်ရေးပေးရမယ်ဖြစ်တယ်ဆိုတော့ဒီကောင်က pin number တွေကိုရေးထားတာဖြစ်တယ်ဆိုတော့ setup ထဲမှာကျွန်တော်တို့ lcd.begin 16.2ဆိုပြီးရေးထားတယ်ဘာလို့လဲဆိုတော့ဒီကျွန်တော်တို့ဒီ liquid crystal.h ဆိုတဲ့ဒီ h ဆိုတဲ့ library file ကိုဒါကျွန်တော်တို့ဒီ header file ကိုဒါဒီလို hash include နဲ့ဒီမထည့်သွင်းခဲ့ဘူးဆိုရင်ကျွန်တော်တို့ဒီ lcd.begin ဆိုတာကိုလည်းသုံးလို့ရမှာမဟုတ်ဘူး lcd.print ဆိုတာကိုလည်းကျွန်တော်တို့ရေးလို့ရမှာမဟုတ်ဘာလို့လဲဆိုတော့ Arduino ကဒီအကြောင်းကိုမသိဘူးဆိုတော့ဒီအကောင့်တွေသုံးလို့ရအောင်ကျွန်တော်တို့ကဒီ liquid crystal.h ဆိုတဲ့ဒီ header file ကိုတင်ပေးရမယ်ဆိုတော့ကျွန်တော်တို့ဒီ name ကဒီ name ပါဆိုတော့ name.begin ဆိုတော့ 16.2 ဆိုတာကဘာလို့ 16.2 လဲဆိုတော့ကျွန်တော်တို့အခုသုံးပြုနေတဲ့ဒီ LCD ကcolumn 16ခုပါပြီးတော့ row 2ခုပါတဲ့အတွက်ဖြစ်တယ်ဆိုတော့ဒီ LCD မှာ32.4 လေးရှိတယ်ဆိုတော့ကိုယ့်ရဲ့အမျိုးအစားကိုမူတည်ပြီးတော့ဒီက number ကပြောင်းသွားမှာဖြစ်တယ်ဆိုတော့အခုအသုံးပြုမှာက 16.2 ဖြစ်တယ်နောက်တစ်ခုက lcd.print hello world ဆိုပြီးတော့ကျွန်တော်တို့ထုတ်ထားတယ်ဆိုတော့ဒီ setup ထဲမှာထုတ်ထားတယ်ဆိုတဲ့အတွက်အပြောင်းလဲရှိမှာတော့မဟုတ်ဘူးမရှိဘူးပေါ့ဆိုတော့ loop ထဲမှာlcd.set cursor ဆိုတာက set cursor ဆိုတာကစကလုံးစပြီးတော့ position နဲ့နေရာပေါ့ဒီလိုပဲပြောနိုင်ပါတယ်ဆိုတော့ set cursor ဆိုတော့ set cursor အကြောင်းကိုဘယ်လိုပြောရမလဲဆိုတော့ကျွန်တော်တို့ဒီမှာ h ဆိုတဲ့နေရာကဒီကောင်က 0.0 ဆိုတဲ့နေရာပါဆိုတော့ e ရဲ့နေရာက 1.0 ရဲ့နေရာပါ n ရဲ့ကို n က 2.0 3.0 4.0 ဆိုပြီးတော့ဖြစ်တယ်ဆိုတော့
ဆိုတော့ဒီတဒန်းဆိုရင်တော့ကျွန်တော်တို့အဆုံးဆိုရင်16ဆိုတဲ့ကွယ်0ကစရင်15ကိုမှ0ဆိုတဲ့နေရာကဒီပထမrow ရဲ့အတန်းရဲ့အဆုံးပါဆိုတော့ဒုတိယတစ်ခုက0ကိုမှ1ရဲ့နေရာပါနောက်တစ်ခုက0ကိုမှ1ကိုမှ1 2ကိုမှ1 3ကိုမှ1 4ကိုမှ1ဆိုပြီးတော့15ကိုမှ1အထိကျွန်တော်တို့အဆုံးထိရှိပါမယ်ဆိုတော့ကျွန်တော်တို့ကဒီကောက်တာလေးကိုကျွန်တော်တို့အလေလောက်ကိုပြောင်းကြည့်မယ်ဆိုရင်7.1လောက်ကျွန်တော်တို့ထားလိုက်မယ်ဆိုရင်ဒီဒုတိယအတန်းရဲ့အလေလောက်ကိုကျွန်တော်တို့ဒီကောက်တာလေးကရောက်သွားမှာဖြစ်ပါတယ်ဆိုတော့နားလည်မယ်ထင်ပါတယ်ဆိုတော့ hello world ကိုရောပဲကျွန်တော်တို့ဒီအလေလောက်ကိုပို့ချင်တယ်ဆိုရင်လည်းရတယ်ဆိုရင်တော့ကျွန်တော်တို့ဒီ hello world မပို့ခင်စာတန်းရဲ့အချစ်လောက်က lcd.lcd ဆိုတော့ set cur so r ဆိုကာဆာကိုကျွန်တော်တို့ကဆိုတော့ 2.0 ဆိုရင် okay အလေလောက်ကိုရောက်သွားပြီဆိုတော့ဒီစက်ကာဆာဆိုတဲ့ function ကိုနားလည်မိထင်ပါတယ်ကိုထားခြင်းနဲ့ကို position တဲ့နေရာမှာကျွန်တော်တို့ထားလိုက်ရုံပါပဲဆိုတော့အောက်ကတော့ဒီဟာကသူ့ရဲ့ millisecond ဆိုတဲ့ဒီ counter လေးကိုလုပ်ဖို့အတွက်ဒီ millisecond ဆိုတာက1000 millisecond မှာ1 second ရှိတဲ့အတွက်ဒီ millisecond ဆိုတဲ့ function ကိုကျွန်တော်တို့1000နဲ့စလိုက်တဲ့အတွက် second ကိုရမှာပါဆိုတော့ဒီဟာကိုနားလည်မိထင်ပါတယ်ဆိုတော့ဒီ LCD မှာအခြား function တချို့ရှိသေးတယ်ဆိုတော့ဒီဟာကိုကျွန်တော်ဒီအလွယ်တကူသွားလို့ရအောင်ဒီ video ရဲ့အောက်မှာပေးထားမယ်ဆိုတော့ဒီ function တွေကတော့ဒီတိုင်းဖြစ်တယ်ဆိုတော့ဒီဟာမှာ tutorial လေးတွေရှိတယ်ကျွန်တော်တို့ကိုယ့်ဘာသာကိုအိမ်မှာစမ်းကြည့်လို့ရတယ်ဆိုတော့ပြီးခဲ့တဲ့ video ကဒီ ultrasonic sensor နဲ့ဒီကနေ့ LCD နဲ့တွေ့ပြီးတော့ကုတ်လေးနည်းနည်းလောက်ရေးကြည့်ကြအောင်ဆိုတော့ရေးကြည့်ပါမယ်ဆိုတော့ကျွန်တော်တို့ရပါပြီဆိုတော့လိုပုံစံမျိုးလေးဆိုရင်ဒီကလေးကိုမူပြီးတော့ကျွန်တော်တို့ဒီ distance လေးကပြောင်းသွားမှာဖြစ်တယ်ဆိုတော့သူ့ရဲ့ကုတ်လေးကိုကျွန်တော်တစ်ချက်ပြပါမယ်ဆိုတော့ထုံးစံအတိုင်းဆိုတော့ trigger pin ကိုကျွန်တော်ပေးထားမယ်ဒီ trigger နဲ့အခုပင်ကိုကျွန်တော်တို့ဒီမှာချိတ်ဆက်ထားတာကို pin ကိုကျွန်တော်ပေးမယ်ဆိုတော့ distance ကိုဒီထုံးစံအတိုင်းပဲကျွန်တော်တို့ပြီးခဲ့တဲ့ဒီ video မှာရေးခဲ့တဲ့အတိုင်းဒီ ultrasonic sensor ရဲ့ကုတ်တွေကိုရေးမယ်ဆိုတော့ pin မုတ်ကျွန်တော်ဆရာရှိရင်ကျွန်တော်မယ်ပြီးရင်ကျွန်တော်တို့ဒီ digital pin ကနေပြီးတော့ဒီ distance ဆိုတဲ့နေရာအထိကိုကျွန်တော်တို့ပြီးခဲ့တဲ့ကုတ်ကိုပဲကူးယူပြီးတော့ရေးလို့ရတယ်ဆိုတော့ခက်ခဲဘာမှမရှိဘူးပြီးရင်ကျွန်တော်တို့ကဒီ variable ဆိုတာက data တစ်ခုကိုသိမ်းဆည်းခြင်းတဲ့အတွက်အသုံးပြုတာဖြစ်တယ်ဆိုတော့ဒီ variable သာမသုံးခဲ့ဘူးဆိုရင်ကျွန်တော်တို့ဒီ ultrasonic ကနေထွက်လာမဲ့ data ဒီ number တွေဒီအတိုင်းအတာတွေကိုကျွန်တော်တို့ပျောက်သွားမှာပေါ့နော်ဆိုတော့ဒီအတိုင်းအတာတွေကိုမပျောက်ရအောင်ကျွန်တော်တို့ဒီ variable ထဲမှာတင်ထားတာဖြစ်တယ်ဆိုတော့လိုအပ်ရင်လည်းကျွန်တော်တို့ variable ထဲကနေပြီးတော့ထုတ်ပြီးတော့အသုံးပြုလို့ရတာပေါ့ဆိုတော့နားလည်မိထင်ပါတယ်ဆိုတော့ဒီ distance ကိုကျွန်တော် cursor က 0.0 ကနေစဆိုပြီးတော့ရေးထားတယ်ဥပမာကျွန်တော်တို့အောက်ကိုဆင်းကျင်နေဆိုရင်လည်းရတယ်ဆိုတော့နောက်မှာ4နေရာရှိသေးတဲ့အတွက်ကျွန်တော်တို့ဒီနေရာမှာ2.0 ဆိုပြီးတော့ရေးလို့ရတယ်ဆိုတော့ 2.0 ဆိုရင်တော့ဒီဥစ္စာက2.0 ဆိုတော့ဒီဥစ္စာကဒီအလေနာကိုရောက်သွားမှာဖြစ်တယ်လို့ပါဆိုတော့နားလည်မိထင်ပါတယ်နောက်ဗီဒီယိုမှာတွေ့ပါမယ်